အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မျှဝေတက်ဆက်ပေးမှာတော့လက်ခေါငွေခေါ်စီတဲ့အစွမ်းတမန်နာမည်ဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့ညီငယ်လေးတဦးအတွက်မျှဝေတက်ဆက်ပေးနေကျွန်တော်မိတ်ဆွေတွေညီကိုမောင်နှမတွေခုနှစ်သားသမီးတွေအားလုံးပဲအသုံးလွင်အသုံးချလို့ရအောင်ကျွန်တော်ပြန်လည်မျှဝေတက်ဆက်ပေးခြင်းမည်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီလက်ခေါမန်နာအရင်ကိုအစွမ်းထပ်ပါတယ်မိတ်ဆွေတို့လက်ရပါတွေပိတ်နေတယ်ရရရှိတဲ့ငွေတွေကမရသေးဘူးအလုပ်တွေလုပ်ထားတဲ့အဆင်မပြေသေးဘူးပစံရရရကြောင်းနေလှုပ်ထားတယ်ပစံတွေကအဆင်မပြေသေးဘူးငွေတွေအဆက်အသွယ်ပြတ်နေတယ်ရတာရှိတဲ့ငွေတွေကမရသေးပဲကြန့်ကြာနေတယ်ရခါနေမှမရဘူးဖြစ်တာတွေဆိုတဲ့အတွက်ဒီလက်ခေါငွေခေါမန်နှောင်းရုပ်ဖွဲ့ပွားများထားမယ်ဆိုလို့ရှိရင်အလုတ်ကင်တွေကအဆင်ပြေသွားစေတယ်ငွေတွေကချောချူချူနဲ့ဝင်လာစေတယ်တကယ်ကိုအစွမ်းထက်တဲ့လက်ခေါငွေခေါမန်နှောင်းပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်မိတ်ဆွေတွေမနှက်တိုင်းပေါ့နော်မနှက်ဆော့ဆော့လေးမှအပြင်မထွက်ခင်အလုတ်မသွားခင်အိမ်အပြင်မထွက်ခင်ပေါ့နော်ကိုယ့်ရဲ့အိမ်ဘဝခြံဘဝရှိရှိမှကျွန်တော်ဒီခြေစုံရက်ပြီးကိုယ့်ရဲ့ပတ်စံအိမ်ကိုကင်ထားမှာနော်ကိုယ့်ရဲ့ပတ်စံအိမ်ကိုကိုခိုင်မယ်ကိုယ့်ပတ်စံအိမ်ကိုကိုကင်ပြီးတော့ဒီမန္တန်တော်ကို28ခေါက်ရုပ်ဖတ်ပွားများမှာဖြစ်ပါတယ်တစ်တကားဆရာတော်ဖရာကြီးရဲ့လက်ခေါငွေခေါမန္တန်ပဲဖြစ်ပါတယ်ခင်ဗျာဒီမန္တန်တော်28ခေါက်ပတ်စံအိမ်ကိုကင်ပြီးတော့ပတ်စံလေးကိုအာရုံပြုထားမယ်ပေါ့ဗျာကိုယ့်ပတ်စံအိမ်ကိုကိုတေချာလေးကင်မယ်ကိုမျက်စီလေးဇုံမိတ်ပြီးတော့ဒီလက်ခေါငွေခေါငန္တန်မန္တန်ကို28ခေါက်ပြည့်အောင်ရွတ်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့အဆင်မပြေတဲ့အလုပ်ကိန်းတွေအဆင်ပြေသွားမယ်ကြံ့ကြာနေတဲ့ငွေတွေကရရှိလာမယ်လက်တွေပွင့်သွားမယ်ငွေဝင်စားဝင်ချောင်းတွေပေါ်လာစေမယ်တကယ်ကိုမှအဆွန်ထက်လက်ပဲမန္တန်တော်ပဲဖြစ်ပါလိမ့်ခင်ဗျာကျွန်တော်ကိုယ်နဲ့နေစဉ်ပုံနော်ရုပ်ဖတ်ပွားများလေးရှိပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေများလည်းရုပ်ဖတ်လို့တဲ့မိတ်ဆွေများလည်းရုပ်ဖတ်လို့ရအောင်တောင်းထားတဲ့မိတ်ဆွေတွေအဆင်ပြေအောင်ကျွန်တော်မျှဝေပေးခြင်းပဲဖြစ်ပါလိမ့်ခင်ဗျာဟုတ်ကဲ့အဆွန်ထက်လက်လက်လက်ခေါငွေခေါမန္တန်တော်ကြီးကတော့အရဟံဗုဒ္ဓောအရဟံအရဟံဗုဒ္ဓောဗုဒ္ဓတ္တဂုဏတေဇတာတပ္ပတိတ္တိလာဘမေဘဝိတ္တိအရဟံဗုဒ္ဓောအရဟံအရဟံဗုဒ္ဓောဗုဒ္ဓတ္တဂုဏတေဇတာတပ္ပတိတ္တိလာဘမေဘဝိတ္တိအရဟံဗုဒ္ဓောအရဟံအရဟံဗုဒ္ဓောဗုဒ္ဓတ္တဂုဏတေဇတာတပ္ပတိတ္တိလာဘမေဘဝိတ္တိအရဟံဗုဒ္ဓောအရဟံအရဟံဗုဒ္ဓောဗုဒ္ဓတ္တဂုဏတေဇတာတပ္ပတိတ္တိလာဘမေဘဝိတ္တိအရဟံဗုဒ္ဓောအရဟံအရဟံဗုဒ္ဓောဗုဒ္ဓတ္တဂုဏတေဇတာတပ္ပတိတ္တိလာဘမေဘဝိတ္တိပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်မိတ်ဆွေတွေအိမ်ပြင်မထွက်မီအလုံမသွားမီအိမ်ရှိပေါက်လေးမှာမျက်စိစုံမိတ်ပြီးတော့ပတ်စံလေးကိုကင်ကုပ္ပစံအိလေးကိုကင်ထားမယ်ပင်ဒီမန္တန်တော်28ခေါက်ရုပ်ဖောက်ပွားများမယ်ဆိုလို့ရှိရင်ငွေတွေကကိုယ်ကြီးကြံ့ကြာနေငွေတွေရောက်လာစေတဲ့အဆက်အသွယ်ပြည့်နေတဲ့ငွေတွေရောက်လာစေတဲ့အလုတ်ကင်နဲ့အဆင်ပြေသွားစေတဲ့အလုတ်တွေလှုပ်ထားပြီးပတ်စံများတဲ့မိတ်ဆွေတွေဒီမန္တန်တော်ကိုယုံကြည်စွာရွတ်ပါပတ်စံတွေကရောက်လာစေတဲ့အဆင်ပြေလာစေပါတယ်ပြီးရင်ကျွန်တော်တို့တွေဈေးရောက်ခြင်းနဲ့မိတ်ဆွေတွေဈေးရောက်တဲ့မိတ်ဆွေတွေဈေးရောက်မကောင်းဆိုလို့ရှိရင်လည်းဒီကားတော်ကိုနော်ကိုယ့်ရဲ့ရောင်းကုန်ပစ္စည်းတွေကိုကင်မီဒီကားတော်28ခေါက်ယူရောင်းကုန်ရောင်းသွက်စေတယ်လူကြိုက်များစေတယ်ပြီးရင်ကျွန်တော်တို့အိမ်ရှိဆိုင်ရှိနေမှာလူတွေစီသွားအောင်လို့မို့လို့ရေခွက်တစ်ခွက်တန်းတန်းလေးကိုကင်ကမီဒီမန်နန်တော်ကို28ခေါက်ယူဖွဲ့ပွားများပြီးတော့အိမ်ရှိဆိုင်ရှိတွေကိုပတ်ဖြန်းလိုက်မယ်ဆိုလို့ရှိရင်လူတွေအဆုလက်ပြုံးလက်ရောက်လာစေတယ်ငွေလုံးရင်းဝင်လာစေပါတယ်ခင်ဗျာတကယ်ကိုပြည့်စုံလွန်တာတဲ့အစွမ်းထက်လက်လက်လက်ခေါငွေခေါမန္တန်ပဲဖြစ်ပါတယ်တောင်းထားတဲ့ညီငယ်လေးလည်းအဆင်ပြေပါစေကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးလည်းအဆင်ပြေကြပါစေခင်ဗျာဟုတ်ကဲ့မိတ်ဆွေအားလုံးပဲလက်လက်ပတ်တွေရှင်ကြပါစေငွေဝင်ကြပါစေလူနံတန်းနိုင်ကြပါစေခင်ဗျာမိတ်ဆွေတို့အဆင်မပြေတာတွေမိတ်ဆွေတို့တိလူတာတွေမိတ်ဆွေတို့ရုပ်ဖောက်ပွားများလို့လည်းဂါရမန်နေနေရှိနေကျွန်တော်ကမ္မမမေးခဲ့ရေးခဲ့လို့ရပါလေကျွန်တော်ချက်ချင်းပဲပြန်လည်းတင်ဆက်ပေးပါရစေမိတ်ဆွေတို့အဆင်မပြေတာတွေမိတ်ဆွေတို့အခက်ခဲတွေရှိနေကျွန်တော်ကမ္မမရေးခဲ့ပါကျွန်တော်ချက်ချင်းပဲမွန်တော့ကျွန်တော်ချက်ချင်းပဲပြန်လည်ဖြေချပြီးချက်ချင်းပဲကျွန်တော်ဗီဒီယိုလေးလုပ်ပြီးပြန်လည်တင်ဆက်ပေးပါရစေ။မိတ်ဆွေအားလုံးကိုအဆင်ပြေအောင်လုပ်မောင်းနော်။ဟောကြည့်ရှုနားဆင်ပေးတဲ့မိတ်ဆွေအားလုံးလည်းအဆင်ပြေကြပါစေ။အားလုံးပဲလက်ရွှင်ငွေဝင်ကြပါစေခင်ဗျာ။